မင်္ဂလာပါဒီနေ့ဆက်လက်ပြီးတော့လေ့လာရမယ့်သင်ခန်းစာသည် No sooner than ပါနော်ခေါ်ရတာ No sooner than လို့ခေါ်ပြမယ်နော်ရေးတဲ့အခါမှာ No sooner အစက်ကလေးရှားမှာခြားထားတယ်တော့လူတွေခြားထားပြီးတော့မှဟုတ်ခဝေးဝေးမှာ than ရှိတယ်နော်ခေါ်ရတာအလွယ် No sooner than လို့ပဲခေါ်တာပါနော်ရေးရင်လည်းသတိထားပါအဲ့ than လေးပျောက်ကျန်ခဲ့တတ်ပါတယ်နော် No sooner than ရဲ့မြန်မာလိုအဓိပ္ပာယ်ကိုပြောကြမယ်ဆိုရင်နော်ပြီးမကြမီပြီးမကြမီနော်ပြီးနောက်မကြမီလို့ဒီလိုအဓိပ္ပာယ်ကောက်လို့ရတယ်အဲသူလဲ structure ကနှစ်ခုရှိတာပြောလိုက်မယ်ပထမတစ်ခုသည်ခြံလေးခတ်ပြီးတော့ပြထားတာတွေ့ကြည့်ပါ No sooner head subject verb 3 dot လို့ခေါ်တဲ့အစက်ကလေးခြံခြားထားတယ်ပြီးမှ then လာတယ် then ပြီးတော့ subject back to ဆိုတာပြည်တယ်ဒါကဖွဲ့စည်းပုံတစ်ခုပါဒုတိယဖွဲ့စည်းပုံသည် no sooner did subject verb 1 dot secretary ခြားထားပြည်တယ်ခြားပြီးတော့မှ then လာတယ်ပြီးရင် subject back to ဆိုတာကိုပြည်လိုက်မယ်နော်ဒီဖွဲ့စည်းပုံနှစ်ခုရှိတော့လဲပဲအဓိပ္ပာယ်ကတော့ပြီးမကြမီဆိုတဲ့အဓိပ္ပာယ်ဆောင်းပါတယ်နော်ဤမကြမီဆိုတဲ့ပြောဆောင်းတယ် example မများဘူးเนาะ3ကြောင်းပဲပြထားတယ်သူတို့လည်းအမှန်လွယ်တဲ့เนาะအမှန်လွယ်တဲ့ဖွဲ့စည်းပုံတွေဖြစ်တဲ့အခါကျတော့เนาะအမှတ်ရနိုင်တယ်เนาะမမားနိုင်ဘူးတောင်းတာတော်တော်များများအမှန်နိုင်တယ်အဲဒါခုတော့ရှိတယ်အလယ်မှာ then လေးတော့ပါပါစေပေါ့เนาะမမိနဲ့ပေါ့အဲ့တော့ example 3ကြောင်းမှာနံပါတ်1ဝကြားကိုစာကြည့်လို့ရှိရင် as soon as coco saw the visitor he left from the back to as soon as ka sakasa as soon as sakasa ပြီးတော့ subject ကိုပို့လာတယ် verb က saw လာတယ် comma လေးရတယ်ပဲချမ်းမှာ subject တလုံးထပ်တွေ့တယ် he ပါเนาะတကာ verb တလုံးထပ်တွေ့တယ် left ပါเนาะသူရတဲ့ပဲလေးကိုဆက်တော့ပြောကြည့်မယ် as soon as ကလျင်လျင်ချင်းเนาะဗါတယ်လေလျင်လျင်ချင်းเนาะကိုကိုဒီဧည့်သည်ကိုမြင်လျင်မြင်ချင်းเนาะကိုကိုဒီဧည့်သည်ကိုမြင်လျင်မြင်ချင်းဒါဘယ်ဘက်ချမ်းလေးပါကော်မာရဲ့ဘယ်ဘက်ချမ်းလေးပါငါဘက်ကိုကြည့်ပါ he left from the back to ဒီနောက်ဘက်တကားကထွက်သွားတယ်เนาะဧည့်သည်ကိုသူမတွေ့ချင်လို့ရှင်းပါပေါ့เนาะဧည့်သည်ကကြွေးရှင်ဖြစ်ရင်လည်းဖြစ်နေမှာပေါ့เนาะကိုကိုဟာဧည့်သည်ကိုမြင်လျင်ချင်းသူသည်နောက်ဖက်တကားမှာထွက်ခွာသွားခဲ့တယ်။နော်နောက်တစ်ကြောင်းရေးကြည့်အောင်ဟုတ်လားဒါလေးကိုလို့ဆင်းလာလိုက်ရေးကြည့်မယ်ဆိုရင်အဲဆောဆိုတဲ့ကြိယာလေးဗတ်တူလေးပြီးတာတော့ဒီလိုလေးရေးရလို့ဆင်းလာ Did Coco see လို့ရေးရ Did see ရေးဆိုတာ Did see ရေးဟာဒီမှာကျတော့ညာအမဲလေးနဲ့ချိန်ပြထားတယ် Did see ရေးဆိုတာဆောပဲနော်ဘတ်တူကိုအဲ့လိုဖြည့်တဲ့အခါမှာ did နဲ့ see နဲ့ဖြည့်တယ်ကြားထဲမှာ subject ကိုကိုညှက်ထားတယ် did subject verb 1ပုံစံနဲ့ရေးတာဆိုတော့အပေါ်ကအဲ listener ပုံစံနှစ်ခုမှာ out ပုံစံလေးဖြစ်တယ်အပေါ်ပုံစံမဟုတ်ပါပြီးမှ visitor ပြီးမှပါရေးတယ် then ဆိုတာလေးမမိနဲ့မကြမ်းခဲ့စေနဲ့ then ဒီဘက်ချမ်းမှာ he left from back to ဆိုတာလေးကနော်ဒါကျန်တာလေးတွေကိုပြန်ပြီးတော့တလုံးမကြံပြန်ကောက်ပြီးတော့အစီအတန်းအစဉ်တိုင်းရေးသွားတာဖြစ်တယ်အဲ့တော့အဖြေသည် No sooner did Coco see the visitor than he left from the back to Coco ဒီဧည့်သည်ကိုမြင်ရင်မြင်ချင်းနော်ဒီလိုငါပြောတော့ဥပ္ပါနော်ဧည့် Coco ဒီဧည့်သည်ကိုမြင်ပြီးနောက်နောက်ဖက်တကားကနေပြီးတော့သူထွက်ခွာသွားခဲ့တယ်လို့သူပြောမယ်နော်ပြီးပေါ့နော်ဒီမကြမီပါပဲဖတ်သွားတယ်ပေါ့เนาะဆိုတော့ဒီဖြစ်ရနှစ်ခုမှာတစ်ခုနဲ့တစ်ခုเนาะရှေ့စဉ်နောက်စဉ်ဖြစ်တဲ့သဘောလေးရှိမြင်တာကအရင်ဖတ်တာကနောက်ဟုတ်လား SAW source မြင်တာကပါလေအရင် LFT left ဖတ်ခေါ်သွားတာကပါလေနောက်ဒါပေမဲ့အဲ့ဒီကောင်နှစ်ခုကမြင်နေထွက်တယ်မြင်နေထွက်တယ်မြင်နေမြင်ထွက်လဲထွက်ဆိုတော့เนาะတစ်ခုနဲ့တစ်ခုရှေ့စဉ်နောက်စဉ်ဖြစ်သွားတဲ့သဘောလေးဆောင်းလေလို့ No sooner ကပြောတယ်အနုစဉ်နဲ့၃နဲ့ဝက်ကြတွေဟာအဲ့တဘောပဲဖြစ်ရနှစ်ခုပါတယ်တစ်ခုကတစ်ခုတည်းဆော့ပြီးတော့အရင်ဖြစ်တယ်ဒါပေမဲ့
เนาะตัวนั้นคือว่าชื่อเส้นนอกเส้นตัวบริสองพี่ก็ผิดเลยสุดาลีกูโน้ตสุนันเนี่ยยีได้มาไอ้ตัวบริกูตรียาบ้า Dear Isabel, as soon as I had taken the medicine, 거마 칸타레, I felt better. 나 as soon as가 리니엔제 너, 저너 세다우 비린 비진. 다 베베창, 야 베창아, 저너 보니강라레, better 보니강라레. 나 두자로 그리야리야 had taken 아니오 비하 두리메, 나. has taken 서로 변피를 가만 누스나 had I taken had I taken 누스나 had subject battery 누스나 had subject battery 둘이면 어버마 서로와 did 고고 시내 지도하래 디마 had taken 저러 had I taken 로 지도하래 being the medicine 사대 거말이니야마 대시엔 대네 어라 사초비래 I felt better 가로 병원에서 다리 찬리 고비한 비서 두 단지 도와래. 그럼 피디 누스나 had I taken the medicine, then I felt better 로 피자매. 뭐가 되었네 두집에. 저너 시다비 저너 보비로 잠아라래 보비로 니강라데. 시다다가 이제 니강래 로 칸자라가 나. 그래서 아이나쿠아 시즌 어떤 더 볼이 ສອນເລີຍດີລູຊິຊິນອອກເຊນຜິດແດສູລາກູແລບລູອາບອກເລີຍໂນຊຸນານະແດງກາບອກເລີຍເດດາຣີຍາອີຊັນບອກເລີຍຈີບາວ She had just finished her homework when she got a stomach ache ສາລີກະໄບນາລາໄບອອກນາໄບນາລາກູບອກລາຜິດແດ ECHX ສາລາກະນາຈິນໄກຄິມູກູບອກລາວ່າ สตอมากอาสาเองมาแต่ว่าไบค์ก็เปล่าป่ะเนาะตู้เนี่ยพอดีผมเสียจิตจะขาดแล้วเนาะแอสซูนแอสเนี่ยไม่ยีรอกูตัวควนน่ะยีเลยแอสซูนแอสก็เลยจะกระเซ็ดเลยควนอ่ะเลยจะกระเซ็ดแต่มันจะกระเซ็ดก็แล้วตัวว่าจะอะไรยากเนาะไอ้อะไรอันนี้พี่ก็ชิสเวทโทยีเมื่อสุดเลยยาเลยควนชีก็สตอมากเอ็กซ์อะไรชิสเวทโทเลยยีเลยยาเลยแอสซูนแอสรู้ทิศมาทาร์บิโอยีรู้เลยพี่เด้เนาะ အဲ့တော့မြင်အောင်ဆရာကပြောပြတာ။နော်တတိယမကြည့်အောင်။She had just finished her homework. သူမအရင်လုပ်ပြီးုံတာရှိတယ်။ပြီးုံတာဆိုတာ just finished. တတိယကဟက်နဲ့ဖိနစ်တယ်။နော်သူမအရင်လုပ်ပြီးုံတာရှိတယ်။နော်အရင်လုပ်တာအင်စာကိုပြောတာပေါ့။ကျောင်းအောင်ပြီးတဲ့စာတွေလောက်ကကြံရအောင်ပြောတာပေါ့။ဟိုမော့ဆို။ When she got a stomach ache. ဒီဘက်ကဘက်ကကော့ညာဘက်ကဘက်ကကော့ဒီဘက်ကဘက်ကဟက်ဖိနစ်နော်အဲ့တော့အရင်လုပ်တယ်ပြီးုံလာရှိတယ်ဘိုင်းနာလာတဲ့အခါမှာအရင်လုပ်တယ်ပြီးုံလာရှိတယ်ဆိုတော့ဘေဟာကအရင်ဖြစ်တာပဲနော်အရင်လုပ်ပြီးတာကအရင် finish ကအရင်နော်ကော့ကနောက်ဖိနစ်ကပါလေအရင်ဖြစ်တာကော့ကနောက်မှာဖြစ်တာ ဖြစ်ရကဘာနှစ်ခုလဲနှစ်ခုတစ်ခုဟာတစ်ခုတည်းပါလဲစောပြီးတော့ဖြစ်တယ်အဲအရင်စောဖြစ်တဲ့ဟာကအမြဲတမ်းလို့ဆုနာနဲ့တွေ့တွေ့နဲ့တွေ့တွေ့ပြောထားရတယ်ဒါကြောင့်ဆရာတို့ပြန်ဖြေတဲ့အခါမှာလို့ဆုနာ had she finished เนาะ just မတွေ့တော့ဘူး just ကိုဖြုတ်ပြရတယ်ထည့်ရေးစရာမလိုဘူးလို့ဆုနာ had she finished had subject ပဲတတိပါဟာ homework เนาะ then လေးတစ်ခုချိန်ပြလိုက်တယ် เนี่ยဖြစ်သွားလဲ when နေရာဖြစ်နေတယ် then နေရာ when မလို့တော့ဘူး when စကားဆက်ဟိုဘောမှာ as soon as ဒီစမှာ one နဲ့ two မှာ as soon as ဖြုတ်ဖြုတ်ခဲ့တယ်လို့ when လဲပါလဲဖြုတ်ပြလိုက်တယ်ဒုတိယ subject လေးရှီမစခင်လေးမှာ then လေးထည့်ပြလိုက်တယ်ဟုတ်လား then မမေ့စေနဲ့she got a stomach ache ဟုတ်လား she got a stomach ache ကတော့အပြောင်းလဲမရှိဘူးဒီတစ်ချမ်းလုံးကိုပြန်ရေးလိုက်တယ်သဘောရှိတယ်အဲ့တော့ဖြေလို့ဒီ no had she finished her homework then she got a stomach ache ဟုတ်လားအပေါ်ဆုံးကမိကွန်းလေးပဲနဲ့ပြန်အတူတူပဲဖြစ်နေတာတွေ့လိမ့်မယ်အဲဒီမှာအရင်လုပ်တယ်ပြီးတယ်ဆိုရင်ဒီမှာပါလဲဘိုက်စပြီးတော့နားတယ်ဘိုက်နားတယ်နော်တစ်ခုနဲ့တစ်ခုရှေ့စဉ်နောက်စဉ်သဘောလေး
ဆောင်းလေတာကိုလို့စနာတဲ့ငါပေါ်ပြပြပြီးတယ်